ပတ်စားပြီးရအောင်ရှာမယ်ဒီတစ်ပတ်တော့အင်းရဲ့ဇိုးရတယ်ဝယ်ထားအသားရည်မိုင်းကျတယ်ဆိုရင်ပထမဆုံးဝယ်ပြတာကတော့ဖျားပန်းနဲ့ဒီအလှထိုးပန်းပေါ့နော်အများနဲ့တစ်ပတ်တစ်ခါပန်းဦးလေးတွေအတွက်ကြောင့်မို့လို့အများနဲ့ပန်းဝင်မယ်ဆိုရင်တခြားလေးကိုဒီဇိုင်းမှာလာဝင်ဖြစ်တယ်ဒီဇိုင်းကတော့အများနဲ့ဝင်နေကြ Trader Joe's ပါသူကပန်းတွေမှာဆိုလို့ရှိရင်ပန်းတွေ selection အရနိုင်ဆုံးပေါ့နော်ပန်းအများဆုံးပဲတခြား grocery store တွေမှာဆိုရင်3-5မျိုးလောက်ပဲရှိတယ်ဒီမှာတော့အစုံရှိတယ်ပန်းအိုးထိုးတဲ့သူတွေတချို့ဆိုရင်ပါတီပွဲတွေရှိရဆိုတော့ဒီကပဲလာဝယ်ကြရပေါ့နော်ဒီနှင်းစီလိမ္မော်ရောင်လေးကအင်းယူတာပါပြီးတော့အသားတွေရှိသေးရဆိုတော့ဗာအသီးရွက်တွေရှိနေတယ်ဆိုတော့ကြည့်တော့ပန်းသီးတွေပန်းသီးစားခြင်းနဲ့ရှင်နေယူမယ်ဆိုပြီးတော့ထည့်လိုက်တယ်ပေါ့နော်ဒါမှပြီးတော့ပြန်ထားခဲ့လိုက်တယ်တခြားအသီးတွေလို့တွေ့ရပါလဲဆိုတော့ဒီတက်တော်သီးပေါ့နော် peaches အဲ့ဒါလေးတွေ့တော့သူကရာသီပေါ်နောက်ပြီးတော့ဒီကအသီး organic လေးဖြစ်တယ်ဆိုတော့အဲ့ဒါထုတ်ယူလိုက်တယ်တစ်ထုံးမှဆိုရင် imi ထင်တယ် like 9လုံး10လုံးတော့ပါတယ်ပြီးတော့ like $4ဆိုတော့တန်တယ်လို့ပြောလို့ရမယ်ပေါ့နော် organic စီဟိုမှာပြီးတော့တခြားအသီးရွက်တွေလည်းလိုက်ကြည့်သေးတယ်တခြားဟာတွေကတော့တိတ်ပြီးတော့မစားဖြစ်တော့မဝယ်လိုက်ဘူးပေါ့နော်တရတီးကအဲ့တရတီးကပိုကောင်းတယ်ပြီးတော့ baby watermelon လည်းတွေ့တယ်အဲ့ဒါပြင်နောက်ထပ်ရာသီပေါ်အသီးတစ်ခုက apricot တွေ့ရပေါ့နော်အဲ့တော့ apricot လည်းဝယ်လိုက်တယ် apricot ကကျတော့တုံးတယုံဆိုလို့ရှိရင်သူကအနာအစာတွေပါတယ်များတယ်ပေါ့နော်အဲ့အတွက်ကြောင့်မို့တခြားရွေးပြီးတော့ဝယ်ရတယ်သူကအမဲ့မြန်တယ်ပေါ့နော်အဲ့လိုမျိုးဆိုအထီးကိုက်သိမ့်မခံဘူးနောက်တစ်ခုကတော့မုံလောင်အုံနီလည်းဝယ်တယ်မုံလောင်အုံနီကတော့အမီအတွက်မြဲတဲ့ steep ပေါ်ပါပဲမုံလောင်နီရဲ့ရှိရဆိုကြော်ပဲစားပြုတ်ပဲစားတုပ်ပဲစားလို့ရတယ်ပေါ့နော်မုံလောင်နီနောက် frozen section မှာတော့ဂျင်းကြီးထမင်းလေးတွေ့လို့ Korean ဂျင်းကြီးထမင်းလေးလည်းဝယ်လိုက်သေးရယ်အလုံးသွားဖို့အတွက်ထမင်းကြိုက်မပြင်းမိရဲ့နေ့တွေမှာဆိုရင်ဒီလိုဟာရှိရဆိုရင်ယူသွားပြီးတော့ microwave နဲ့နှွေးလိုက်ရုံပဲပေါ့နော်အရန်စင်ပြေနောက်ဆိုရင်မှုလို့သေးလို့နောက်တစ်ဆက်ဆိုင်သွားပြီးတော့လည်းမှုဝယ်ခဲ့ပါသေးတယ်ဒါတော့အင်ဂျီတစ်ပတ်စားပါ bye